အားလုံးပဲမင်္ဂလာပါ Baseball Channel နေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့ကျွန်တော်တို့အရင်ပဲကောင်းတဲ့ Music Video တစ်ပုဒ်ကို Reaction လုပ်သားမှာဖြစ်ပါတယ်ဒီ Reaction Video လေးကနည်းနည်းထူးခြားပါတယ်ဘာဖြစ်လို့လဲဆိုတော့ချင်းစုံုံနေမဟုတ်ဘူးเนาะကားတွေလည်းအရင်ကောင်းတဲ့ K-pop လိုပဲပေါ့เนาะကားတွေဟာတွေလည်းအရင်လန်ထွက်နေတာကိုတွေ့ရတာဖြစ်ပါတယ်တရုတ်ဆောင်တွေကဆိုအရင်မိုက်တယ်ဓာတ်အပြင်ကိုအချက်ပြုတ်ကလည်းအရင်တော်တာကိုတွေ့ရတာဖြစ်ပါတယ်အစားအသောက်မျိုးစုံကိုကိုယ်တိုင်ချက်ပြီးတော့ကိုယ်တိုင်ဗီဒီယိုရိုက်တင်ထားတဲ့ဒီ channel မှာလည်းသူ့ဗီဒီယိုတွေမြောက်များစွာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်အဲဟုတ်ပြီ तू ကတော့ဘာတူလဲဆိုတော့ Jace ပဲဖြစ်ပါတယ်ပေါ့ तू ကတော့ဒီရဲ့ပိုင်းတွင်းမှာ Missing Peak ဆိုတဲ့ music video တစ်ပုဒ်ထွက်ထားတာဖြစ်ပါတယ်ပေါ့နော်အဲ့ဒီ music video ကိုကျွန်တော်က reaction လုပ်မှာဖြစ်ပါတယ် reaction video မလုပ်ခင်ပါပေါ့နော်ကျွန်တော်သူ့ရဲ့အချက်ပြုတ်ဗီဒီယိုလေးကိုတစ်ချက်ကျွန်တော်တို့သွားကြည့်လိုက်အောင်နော်တော့ post emotion တန်တာပေါ့နဲ့ဆက်လက်ထုတ်လေးလုပ်ပြမဖြစ်ပါတော့ဟာပြောတာတော့ red ရွတ်နေတယ်လို့ပဲနော် hallelujah ဥပ္ပယကင်ချီတော့ပို့အတွက်မငါဥပ္ပယလေးကိုပြလိုက်မယ်ဟာယာပြီးရင်တော့အခုလေးကိုခွာလိုက်ပါခွာပြီးသွားလို့ရှိရင်တော့ဟိုတိုထိမ့်ပြီးဖြတ်တိုက်ဖြတ်ပွားရင်တော့ပါပါလေးဒီတိုင်းတီးပြီးသွားတော့သူရဲ့ဒီအချက်ပြုတ်ဗီဒီယိုတွေကအရန်ကောင်းတယ်နော်ဘာလို့ဆိုတော့ဒါပြင်းမနေရဘူးနော်အဲ့လိုစကားပြောတာလည်းမြန်တယ်ပြသွားတဲ့အကွက်တွေလည်းရမ်းမြန်တယ်ပေါ့နော်ရမ်းမြန်တဲ့ခါကျတော့ဒီကြည့်ရလို့မပြင်းရတော့ဘူးချက်နှီးကြည့်မယ်ဆိုလဲဟိုရမ်းကြီးစောင့်စရာမလိုဘူးကွာချက်ချင်းကြည့်ဦးမချက်ချင်းချက်လို့ရတယ်နားလေလွယ်တယ်ပေါ့နော်ချောင်းချောင်းလေးတီးလိုက်ပါခင်ဗျာ။ပန်းတစ်တော်လေးခွန်လေးခွာပြီးသွားရင်တော့အစိမ့်လေးထိုးပြီးရဲ့အခါမှာချောင်းချောင်းလေးထပ်ပြီးတီးလိုက်လိုက်ပါခင်ဗျာ။ပြီးသွားရင်တော့ပန်းတစ်တော်လေးဥပြုံလေးကိုဇလုံးထဲမှာ15မိနစ်လောက်စားလေးနဲ့တိတ်ထားလိုက်ပါခင်ဗျာ။ပြီးတော့ချစ်တူပြပါရမယ်ဒပလပါရမယ်နော်လေးစဉ်းစားမယ်ပြီးချစ်တူမေးချစ်တူမေးကိုလည်းနော်လေးစဉ်းစားလိုက်ပါချစ်တူပြပါရမယ်ပါရမယ်နော်။ဒီမှာဖြစ်ပါလေမချိန်နေရပါလေ။ကမာကောင်လေးကိုရင်ရင်ချိုးပြီးအင်ဂျီချွတ်လိုက်တဲ့အခါမှာတော့ကမာကောင်ကိုရင်ရင်ချိုးပြီးအင်ဂျီချွတ်လိုက်တဲ့အခါမှာတော့ဆေးတော်ပြောတာဖြစ်ပါတယ်နော်။ဒီမှာလက်ထိသွားပြီ။ဒီမှာပြဲမယ်အင်းဒီစီမံဆိုပြီးတော့အထာကြကြယုတ်လေးချောချောနဲ့ကောင်ပြီးကောင်ဆွဲခွာပြီးရဲ့ခါမှာတော့ယုတ်ချောချောလေးနဲ့တကောင်ပြီးကောင်ဆွဲခွာလိုက်တယ်တဲ့တော့ခွာလာတဲ့ကမာလေးကိုပါထည့်ပြီးရဲ့ခါမှာတော့ယုတ်ချောချောလေးနဲ့ဒပလင်းနေပြလိုက်ပါနန်းစီလေးပေါင်းနေဖြူပြလိုက်ပြီးတော့ clean fit နဲ့တေချာလေးပတ်လိုက်ပါပတ်ပြီးတော့ပြီးဆိုလို့ရှိရင်တော့ရေကစ်တက်တာလေးမှာ2နာရီလောက်ထားလိုက်ပါရေကစ်တက်တာလေးမှာ2နာရီလောက်ထားလိုက်ရင်ချိန်ချင်းသွေးမှာမယ်ကြောင်ကြောင်ဝင်တော့ပါလေကဲတုတ်တက်တာလေးကိုပါရဲ့မယ်ထွေးလိုက်လားနော်ရန်လန်ထွက်လာမယ်နော်အချက်ပြုတ်တွေအဆိုးတွေအကတွေကျွမ်းအောင်တော့မကောက်ဘူးမှာ2နာရီလောက်ထားလိုက်ရင်ချိန်သွေးမှာမယ်ကြောင်ကြောင်ဝင်တော့ပါစစ်ပန်းနေနော်။နော်ဒီမေပုတ်ပေါ်တင်မဲပြီးတော့သူရှိရင်တော့ဟိုဒီလိုမျိုးပါပါလေးလီးတိုင်းမှာဖြစ်ပါလေ။ယူချောင်းလေးနဲ့လီးပြီးတော့ပြီးဆိုလို့ရှိရင်တော့ကိုယ်ရင်လောက်ရအောင်မုံကြီးပြူတင်မဲဆလဲရတင်မဲနှမ်းရတင်မဲဝတ်သားလေးတွေလက်တပတ်တလေးစီပြီးလိုက်မယ်ပြီးတော့ရင်တော့ကမာနဲ့မုံနောက်ပြူကင်ချီလူတွေထည့်လိုက်မယ်ဆော့စ်လေးတွေထည့်လိုက်မယ်။မုံနောက်ပြူကင်ချီလေးထည့်မယ်ယူစီချင်းလေးပါထည့်လိုက်မယ်။ဘာညာဆိုရင်တော့ဖြင့်ရမ်းမိုက်နော်ချက်တာချက်တာပြုတ်တာလေးစားကျင်စရာကြီးနော်။ပေတော်ကြလာ။တုံးတတာဆလဲထုတ်လေးယူချောင်းလေးနဲ့စားပြဖို့ပဲကြမှာတော့လေ။တုံးတတာပေါင်းနဲ့ဆလဲထုတ်စားပြမှာဖြစ်ပါလေ။ကဲစားလို့ရပြီ။တော့ဆူတောင်းတယ်နော်တို့ပြီးတော့အရင်စားကြည့်ပါမယ်စားကြပါဦးခင်ဗျဟဲ့လို့သူ့ရဲ့အစားတောက်ဗီဒီယိုတွေလည်းမနေဘူးပေါ့နော်သူ့ channel မှာသွားကြည့်တယ်ဆိုရင်အများကြီးတွေ့ရတယ်သူ့ရဲ့ channel ကတော့ဒီ boot တွေ mut တွေပေါ့နော် boot တွေ mut တွေဆိုရဲ YouTube channel မှာသွားပြီးကြည့်လို့ရပါမယ်နော်အစားတောက်မျိုးစုံအများကြီးရှိပါတယ်ဒီမှာသူ key သွားရင်ရိုက်ထားတဲ့ဟာတွေလည်းအများကြီးရှိတယ်ပေါ့နော်စိတ်ဝင်စားစရာကောင်းတယ်နော်ဟုတ်ပြီကျွန်တော်ဒီနေ့မှာတော့ဒီအစားတောက်ဗီဒီယိုတွေကိုကျွန်တော် reaction လုပ်မှာမဟုတ်ဘဲနဲ့ဗီဒီယိုကိုသူ့ရဲ့ဒီ missing peak ဆိုတဲ့ music video ကို reaction လုပ်မှာဖြစ်ပါတယ်ပေါ့နော်အားလုံးပဲဒီအစားတောက်မှာကြံမတော့ပါနဲ့ထပ်ပြီးတော့ကြည့်ကြပါအောင်နော် okay ကျွန်တော်တို့ဒီ missing peak ဆိုတဲ့ဒီ reaction မလုပ်ခင်ပါပေါ့နော်သူ့ရဲ့ဒီ challenge လေးတွေကျွန်တော်တို့တစ်ချက်ကြည့်အောင်နော် challenge လေးရမ်းမိုက်တယ်နော်ဒီ missing peak ဆိုတဲ့ဒီ challenge ကိုလည်းလူတွေအများကြီးရပါနော် challenge ဝင်ပြိုင်တာတွေ့ရတယ်သူရဲ့ဒီကိုပိုင်ဟိုဒီ challenge ပြန်တဲ့လူတွေကပေါ့နော်ဒီစာသားတွေကိုကိုယ့်ကိုပြန်ပြောင်းပြီးဆိုတဲ့ဟာတွေလည်းတွေ့ရတယ်ကိုရီးယားပုံစံနဲ့ဆိုတဲ့ဟာတွေလည်းတွေ့ရတယ်ပေါ့နော်အကတွေကစာရမ်းမိုက်တယ်ဟုတ်ပြီဒါတော့ challenge ပဲဖြစ်ပါတယ်ပေါ့နော်အခုကျွန်တော်တို့ဒီ missing piece ဆိုတဲ့ဒီ music video ကိုအမှန်တကယ်သွားကြည့်တော့မှဖြစ်ပါတယ်โอเคเราตั้วให้มา reaction ลงจิไล่อ่ะโอเคซ่าบิเดี๋ยวดีมาเดิบไปพอได้หาก็ดีเตี่ยวเนี่ยเตี่ยวดีกัดดีตูไปมาดีฉိတ်เสร็จไหนมาอแท้ဝင်ရမယ်ပုံစံပေါ့เนาะอ๋อตื่นตาพี่เฮ้ยไอเดียนี่ก้าวนะเนาะตู้ทะชิมมิวสิกวิดีโอไปท่าดา missing peak ป่ะซะดิยกชิยยงละบาเลยดิยงแท้ဝင်พูอ่ะดิกะกัดตูเรหาเลดิโลฉိတ်ใส่มาဝင်อ่ะเนาะไอ้มากามาลีเตี่ยวเนี่ยตั้วพี่ตูอีตูဝင်ตั้วเลยป่ะเนาะเอลอเอลจบเป็นที่มัวดอนลมดาจะส่งเยสาลงว่าฉิยุเนา
မိုက်တယ်လုံးကတဆုံးရေးစားမုတ်ချပြောင်းရှာနေတဲ့ငါဘွားမင်းရဲ့လက်ကခုနဟင်းချက်တုံးကရုပ်တော့နည်းနည်းတော့မတူဘူးနော်ဒီမှာပိုချောသလိုပဲဒီနားလေးကိုကြည့်လေဆိုရင်တော့နော်အားလုံးဒီចောင်းသားဘွားသတိရမယ်ထင်တယ်နော်ចောင်းသား character ရှင်းပါလို့မျိုးအဲ့ဆိုငန်းနဲ့ယူချိန်နေပေါ့နော်အဒီမှာတော့တကယ်ကြောင်းမရိုက်ထားနော်တကယ်ကြောင်းပုံစံပဲသူဒီ background နေ color ဆိုတာတွေကစတော့လုံးဝ Korea K-pop K-pop ပုံစံပေါ့နော် color ဆိုတဲ့ပုံစံလေးတွေကစပါနော် K-pop ပုံစံလှုပ်ထားတာရမ်းမိုက်တယ်ဒါကတော့ခုနကျွန်တော် challenge video ကြည့်တဲ့နေရာပေါ့နော် challenge ကနေရာလေးပေါ့နော်ชาติยอกก็มาเยบูลีตั้วไปแล้วจีก้วยตั้วแล้วบ่เนาะดีซีนนี่สมมาเลยใหม่เนาะแบ็คกราวด์เนี่ยซะลงวิสเปเชียลออกครับอ๋อดีโลคุณน่ะยงแท้ဝင်เนี่ยเฉยมาดีละหมัดนี่เตี่ยวเนี่ยเตี่ยวตู่มาဝင်เลยย่าเราเนาะไอ้มากระเดียดีจ้องกันแท้มากระเดียกองมาเนี่ยตุ่ยทาพี่ตาบ่เนาะตุ๊กแกก็คอร์สไปดี challenge เนี่ยก็อากาอารมณ์ดีเนาะคุณน่ะติชาเตี่ยวก็ยีพูไปแล้วจีกล้วยทาบ่เนาะอะคูกองมาเนี่ยเปลี่ยนไปแล้วตู่ลาไปแล้ววันดาซะแล้วบ่โอ้มาวิซ่าเปียงมาเนาะยันใหม่เนาะดีตู้วิซ่าสิ่งหมู่มาเลยตัวยันต่อเลยเนาะตู้เยจังเพจมาตู้เยเพจมาจังตั้วจี้เลยเนาะตั้วจี้เลยครับตู้เยวิซ่าปงอ่ะซะบ่ตะเก้ K-pop บ่เนาะยันใหม่ดิดีอตันซะบ่เนาะดีอกะเนี่ยก็ပြောเสียมาเลยเนาะยันก้องดิသူတို့ဒီကရတဲ့ပုံစံတော့မကအောင်သူတို့ရုပ်ရည်တွေအစားလုံးဝပေါ့နော် K-pop ကိုရီးယားပုံစံတွေဖြစ်နေတယ်ပေါ့နော်ရန်တို့ဘယ်လိုလဲ K-pop ပုံစံကိုရန်ယူထားတွေ့ရတယ်ပေါ့နော်ရန်ကောင်းပါလေဒီမာလေးမိုက်တယ်နော်အကနေရာတွေကိုဒီ editing ပေါ့နော် editing နေရာတွေကဖြတ်ထားတာရန်တိကျတယ်ပေါ့နော်ဒီအကအပြောင်းရွှေ့တွေမှာလုံးဝดูๆเว้ยแล้วทีนี้แหละไม้ดิยังไม้เนาะดิตรุวิซ่าเนี่ยซะตรุติชาเปลี่ยนเส้นทาซะสอตุ่ยอ่ะเลยป่ะเนาะเราตรุดิคือวิดีโอเอดิติ้งมาซะแล้วตรุคาลาเนี่ยโหบ่รู้มั้ยเปลี่ยนหน้าไม่ดีป่ะเนาะคาลาดิยันจีชุบแช่ขัดไม่ดีเว้ยเนี่ยติเกตออริจินัลอันใต้ตุ่ยอ่ะเลยโหลคันซ่าเลยป่ะเนาะเอ้อดิวิดีโอมิวสิกวิดีโอติชาเปลี่ยนเส้นทาได้สอตุ่ยอ่ะดิหน้าตะคุกๆเนี่ยเส้นตะโลเว้ยอ๋อดีอู้ဆိုတဲ့နေရာလေးပေါ့เนาะအဲ့အဲ့ဒါလေးကိုကျွန်တော်ပါသွားပြီးသတိရလဲဆိုတော့ဒီ7 day a week ခြင်းနေရာပေါ့เนาะဒီဂျွန်ကုတ်ဆိုထားတဲ့နေရာလေးပေါ့เนาะအဲ့7 day a week ခြင်းပုံစံလေးပေါ့เนาะသွားစင်တယ်လို့ခံစားရတယ်ပေါ့เนาะရန်ကောင်းပါတယ်เนาะကျွန်တော်ပြောချင်တာတော့ဒီ K-pop ပုံစံအတိုင်းပေါ့เนาะလုံးဝရိုက်ထားတဲ့ပုံစံတွေ move တွေဒီစဒီပေါ့เนาะ setting တွေအစအဝေးစားတွေအစရန်မိုက်တယ် cut တွေအစပေါ့เนาะတိကျဆောင်တွေအစတကယ်ဒီမှာဆိုလဲကြည့်လိုက်လေเนาะဒီသူတို့ရုပ်ရည်အနေထားတွေအစားအားလုံးကိုရီးယားပုံစံတွေပဲပေါ့နော်ရမ်းမိုက်တယ်ဒီနေ့ကတော့ဒါ missing piece ရဲ့ပေါ့နော် shooting ဒါတော့ behind the scene ပေါ့နော် behind the scene ဒီကိုရောက်ရှိနေတာဖြစ်ပါတယ် missing piece ကကျွန်တော်ရဲ့နှစ်ခွဲလောက်ကြာတယ်နှစ်ခွဲလောက်ကြာတယ်တဲ့ဒီရှင်းထုတ်ဖို့ကျွန်တော်ရဲ့ single ဖြစ်ပါတယ်အော်ဒီမှာ location ကိုပြပေးထားတယ်နော် location sponsor Where's International School တဲ့အော်တကယ်ကြောင်းမှသွားရထားပဲအဲ့ဒါကြောင့်ကြောင်းခတ်မှနေရန်တူပါတယ်ပေါ့နော်အဲ့လိုမျိုး setting နဲ့မတူဘဲနဲ့ခန်းစားရအောင်ဒီထဲမှာရောဒီတိရုပ်ဆောင်မျိုးကောင်မလေးကတော့တကယ်နော်သူလည်းတကယ်ကိုရီးယားပုံစံလေးပေါ့နော်ပြင်ထားတာလည်းမိုက်တယ်ရုပ်ကစားပေါ့နော်ကိုရီးယားပုံစံအားလုံးကအတူတူပါပဲနော်ကိုရီးယားပုံစံလေးပဲအားလုံးကတော့လူငယ်တွေဆိုတော့ဟုတ်ပါမယ်။ဟုတ်ကဲ့။ Okay. Writer by HSH တဲ့
ီပါဘောနော်သူရဲ့ဒီ music video နဲ့ပတ်သက်တဲ့ supporter တွေဒီ cast ကဒီတယောက်ဆောင် jazz ပေါ့နော် jazz ကိုတိုင်းပြီးတော့ကောင်မလေးနာမည်ကဟောမှာဒီလိုကားချင်း now နန်းစု play ထက်တယ်ဒီမှာဘောနော်အားလုံးနာမည်နေသိချင်တယ်ဆိုတော့မှရေးထားတယ်ဟောဒီမှာ composer ရဲ့ jazz တဲ့ composer ဒီတချင်ကို jazz ကိုတိုင်းရေးထားတာပဲနော်ဟောရမ်းမှန်နော်ဟိုတစ်ခေါက်โอเคဒါတော့ဒီ missing piece ရဲ့တချင်ရဲ့ reaction view လေးဖြစ်ပါတယ်ဗောနော်ကျွန်တော်ဒီ video ဒီတချင်ကိုဗောနော်တိတိကျကျမကြည့်ပဲနဲ့ဒီတချင်ကိုဗောနော်ကြည့်တော့ကြည့်ပြီးသွားပြီဒါပေမဲ့ကျွန်တော်ပြောတဲ့အခါမှာဗောနော်လိုအပ်ချက်တွေရှိသွားရင်တော့အထူးပဲတောင်းပန်ပါတယ်ဗောနော်ရမ်းမဲကောင်းတယ်ဒီ Korean moveလုံးဝအပြည့်ပေါ့နော်ခံစားရတယ်တရုတ်ဆောင်တာအကအစပေါ့နော်ရမ်းမိုက်တယ်အာဖိုးပထမတစ်ခေါက်တော့ကလည်းဂန်းတချင်းမှာတော့ကလည်းအဲ့လိုပဲပေါ့နော်ရမ်းကောင်းတယ်ပေါ့နော်ခုနောက်ပိုင်းဒီ music video ထွက်လာတဲ့အခါမှာတကယ်ဟို international အဆင့်လို့ပြောပါပေါ့နော်ရမ်းကောင်းတဲ့ဟာကြီးကျွန်တော်တွေ့ရတာဖြစ်ပါတယ်ပေါ့နော်ဟုတ်ပြီ jazz ရမ်းကောင်းပါတယ် jazz ကြီးအာနောက်ထပ်လည်းပေါ့နော်ဒီ2024ဒီမှာတချင်းကောင်းနေအမြောက်များစွာထွက်လာမယ်ဆိုတာကျွန်တော်တို့ဒီရင်ခုန်စာတွေကျွန်တော်စောင့်နေပါတယ်ပေါ့နော်ဟုတ်ပြီ JC ကျေးဇူးတင်ပါတယ် God bless you ပါနော်ဟုတ်ပြီဒီ channel ထဲမှာလာကြည့်တဲ့သူရောက်စီတိုင်းကိုလည်းကျေးဇူးတင်တယ်နောက်ဗီဒီယိုများမှာလည်းပေါ့နော်ဘယ်လိုမျိုးဗီဒီယိုတွေကို reaction လုပ်သွားမလဲဆိုတာကအတူတူစောင့်မျှော်ကြည့်ရှုပေးကြပါအောင်လို့အားလုံးပဲ God bless you